ကိုယ်တိုင်ရေသာရှင်မျိုးနယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာ38ချိန်မြောက်ကျင်းပခဲ့တဲ့ရေသာရှင်မျိုးနယ်ကတရားရှိစုအောင်တော်မူဗုဒ္ဓပူဇနီးယပွဲတော်မှာအဖွဲ့ချုပ်ရမုံငွေအဖြစ်ဆိုင်ငန်းပွင့်လက်ခါအမှတ်တရပစ္စည်းတွေကိုရောင်းချခဲ့ပါတယ်ဘုကျော်စံနဲ့ဒေါ်ဆန်းစုကြည်တို့ရဲ့ဓာတ်ပုံတွေပိုစတာတွေပြက်ကလေးတွေနဲ့သူတို့ရဲ့ရုပ်ပုံပါအမှတ်တရပစ္စည်းမျိုးစုံကိုအခုလိုစုံလင်စွာရောင်းချခဲ့ကြတာပါ။အပြင်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့တစိပ်ပါစတစ်ကာတွေရင်တိုးတွေနဲ့လယ်ဆွဲတွေကိုလည်းရောင်းချခဲ့ကြပြီးပွဲတော်လာသူလူများကလာရောက်အားပေးဝယ်ယူခဲ့ကြပါတယ်။၃ရက်တိုင်ကျင်းပခဲ့တဲ့ဒီပွဲတော်မှာပဲခူးတိုင်းရေသာရှင်မျိုးနယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကအခုလိုအမှတ်ရပစ္စည်းများရောင်းချခဲ့တာဟာဒီနှစ်မှာပထမအဦးဆုံးအကြိမ်ဖြစ်တယ်လို့လည်းသိရှိရပါတယ်ခင်ဗျာ။